မိတ်ဆွေပေါင်းချမ်းသာချမ်းသာရှိကြပါစေဗျ။ကျွန်တော်တို့ရဲ့ Zen Library ရဲ့ Season 2အသစ်ဖြစ်ပါတယ်။ဒီ Season မှာကတော့ကျွန်တော်တို့အနေနဲ့တစ်ပတ်အတွင်းဖတ်မိတဲ့နိုင်ငံတကာသတင်းတွေကိုပြန်လည်မျှဝေပေးမယ့် Season ဖြစ်ပါတယ်။ဒီ Season ကိုကျွန်တော်တို့အနေနဲ့အတက်တိုင်းဆုံးစနေသုံးဖို့တင်းနှင်းကနေပါအပတ်စဉ်တင်ဆက်နိုင်အောင်ကြိုးစားပေးမှာဖြစ်ပါတယ်ဗျ။โอเค Zenni Library ရဲ့ Weekly International News စူးစီးမျှဝေခြင်းအပိုင်း14ဖြစ်ပါတယ်ကျွန်တော်ရင်းနှုံးကပုံမှန်အဖြစ်တော့စနေသုံးဖို့တနင်္ဂနွေမှာဒီ season ကိုမျှဝေပေးနေဖြစ်ပေမဲ့အခုဒီလောမှာအခြားသောစိတ်ဝင်စားစရာသတင်းများမျှဝေပေးနေတာဖြစ်တဲ့အတွက်ဒီ season ကိုမမျှဝေနိုင်ဘူးဖြစ်ပါတယ်အခုတော့အပိုင်း14အနေနဲ့မျှဝေပါမယ်ဗျ2024 April Stuttgart အတွင်းစိတ်ဝင်စားစရာနိုင်ငံတကာသတင်းများဖြစ်ပါတယ်။ဒီနေ့မျှပြသွားမယ့်ခေါင်းစဉ်တွေကတော့ Russia နဲ့ NATO ကြားကနျူကလ িয়ার လက်နက်အပြိုင်ချထားခြင်းပြဿနာနဲ့ Poland Belarus အဲဒီနောက်မှာတော့ American နဲ့ပြင်သစ်တို့ကနျူကလ িয়ার စွမ်းအင်သုံးလေးတင်သင်းမောတွေကိုဂရိမှာဖြန့်ချထားမယ့်အခြေအနေ။ပြီးရင် American ကိုရောင်းရင်ရောင်းမရောင်းရင်တစ်တော့ကိုပိတ်မယ်ဆိုတဲ့ American နိုင်ငံရဲ့ဥပဒေချင်းအဲ့ဒီနောက်မှာတော့ Moscow မြို့ Krokax မြို့ရောကမှာတိုက်ခိုက်မှုတန်တရားတရားခံထပ်မံဖမ်းဆီးတဲ့အကြောင်းအရာပြီးတော့ရင်တာဂျစ်ကစ္စတန်နိုင်ငံသားတွေရုရှားကိုမတော်ဖို့အကြံပြုထားတဲ့အခြေအနေအဲဒီနောက်မှာရုရှားရဲ့စစ်ဘက်ထုတ်လုပ်မှုအရှိန်ဟုန်ကိုတိုးမြှင့်စေဖို့တရုတ်ကူညီနေတယ်လို့အမေရိကန်ရဲ့ပြောဆိုချက်ပြီးတော့ရင်အမေရိကန်နိုင်ငံသားရဲ့ဝန်ကြီးဌာနနဲ့တရုတ်နိုင်ငံသားရဲ့ဝန်ကြီးတို့တွေ့ဆုံခိုင်းမှာတရုတ်ရဲ့တောင်းဆိုတိုက်တွန်းမှုတွေအဲဒီနောက်မှာတော့ရုရှားရဲ့ KH-69 cruise missile မျိုးစက်တစ်ပေါ်ပြီလားဆိုတဲ့အကြောင်းအရာနဲ့နောက်ဆုံးမှာတော့အမေရိကန်ကသူ့ရဲ့နာမည်ကျော် F-16 ချက်တိုက်လေယာဉ်ကို AI နည်းပညာနဲ့မောင်းမယ်ဆိုတဲ့အခြေအနေတွေပဲဖြစ်ပါတယ်။ပထမဆုံးအကြောင်းအရာကတော့ရုရှားနဲ့ NATO ကြားကနျူကလ িয়ার လက်နက်အပြိုင်ချထားခြင်းပြဿနာနဲ့ပိုလန်ဘီလာရုစ်ဖြစ်ပါတယ်။ပိုလန်သမ္မတက NATO ဟာသူ့ရဲ့အရှိတ်အချမ်းကိုအားဖြည့်ဖို့ဆုံးဖြတ်ထားတယ်ဆိုရင်ပိုလန်ကသူ့ပိုင်ထဲမှာနျူကလ িয়ার လက်နက်တွေလက်ခံဖို့အသင့်ရှိနေတယ်ဆိုပြီးထုတ်ဖော်ပြောကြားလာခဲ့ပါတယ်။တကယ်လို့ NATO ရဲ့အရှိတ်အချမ်းလုံခြုံရေးကိုခိုင်ခံ့စေဖို့အတွက်ကျွန်တော်တို့ရဲ့မဟာမိတ်တွေကနျူကလ িয়ার လက်နက်တွေကိုဖြန့်ချဖို့ဆုံးဖြတ်ထားရဆိုရင်နိုင်ငံရဲ့ပိုင်နယ်ထဲမှာနျူကလ িয়ার မျှဝေမှုရဲ့တစ်စိတ်တစ်ပိုင်းအနေနဲ့ချထားပြီးဖို့အစဉ်သင့်ပါပဲလို့သူကပြောကြားခဲ့တာဖြစ်ပါတယ်။2022ခုနှစ်ဖေဖော်ဝါရီလကယူကရိန်းကိုရုရှားရဲ့အပြစ်အဝကျူးကျော်မှုစတင်ခြင်းကစလို့သမ္မတဗလာဒီမီယိုပူတင်ကနေတိုးဖွဲ့ဝင်ပိုလန်၊လစ်သူရေးနီးယားနဲ့လက်ဗီးယားတို့နဲ့နယ်နွေချင်းထိစပ်နေတဲ့ဘီလာရုစ်မှာအနုပြုလက်နက်တွေကိုထားရှိပြီးတော့နောက်နိုင်ငံတွေကိုနျူကလ িয়ার ချင်းချောက်ထိတ်ခဲ့တယ်လို့နောက်နိုင်ငံတွေဘက်ကပြောဆိုခဲ့ပါတယ်။နျူကလ িয়ার ခွဲ့ဝေသုံးစွဲမှုကပိုလန်နဲ့အမေရိကန်တို့ကြားအချိန်အတန်ကြာဆွေးနွေးခဲ့တဲ့ဘာသာရပ်ဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ဒီအကြောင်းကိုကြီးကြီးပြောခဲ့ပြီးပါပြီ။မေးတဲ့အခါတိုင်းလဲကျွန်တော်တို့ရဲ့အစဉ်အသင့်ဖြစ်မှုကိုကြီးညာခဲ့တာကိုဝန်ခံပါတယ်လို့သမ္မတကပြောကြားခဲ့ပါတယ်။မကြာသေးခင်ကနယူးယောက်ကိုသွားခဲ့ပြီးတော့ Republican 2024သမ္မတလောင်း Donald Trump နဲ့တွေ့ဆုံခဲ့တဲ့ Tudor ကသမ္မတလောင်းကိုသဘောကျအောင်ပြောဆိုခဲ့ပြီးတော့သူတို့နှစ်ဦးရဲ့ဘုံအကြောင်းညာများစွာရှိခဲ့လို့ဆိုပါတယ်။အမေရိကန်သမ္မတပြစ်စင်အချိန်က၄နှစ်ကြာအမေရိကန်နဲ့တိုက်ရိုက်ပူးပေါင်းဆောင်ရွက်ခဲ့တဲ့နိုင်ငံရေးသမားတယောက်ပါလို့ပြောခဲ့ပါတယ်။အဲဒီအချိန်ကဆလို့တကယ်ချင်းနေလို့ဖြစ်ခဲ့ပြီးအလေးနဲ့ပြောချင်ပါတယ်ဒီအကြောင်းအရာကိုသူနဲ့စကားပြောရတာကိုအရင်ချိန်ပါတယ်အရင်စိတ်ဝင်စားဖို့ကောင်းတဲ့ဇေယျရှိပြီးနိုင်ငံရေးရောစီးပွားရေးရောအတွေ့အကြုံတွေအများကြီးရှိတဲ့သူဖြစ်ပါတယ်ဆိုပြီးပြောကြခဲ့ပါတယ်။အဲဒီအချိန်တွေနဲ့ပတ်သက်လို့အမေရိကန်နဲ့ NATO ကသူ့ရဲ့လုံခြုံရေးကိုထိခိုက်စေတဲ့ဘယ်လို့ရက်ကုန်မဆိုလှုပ်ဆောင်ခြင်းမပြုဖို့ရုရှားကသတိပေးထားတယ်လို့ရုရှားနိုင်ငံသားကြီးထာနာပြောရေးဆိုခွင့်ရှိသူမာရီယာဇာကရိုဗာကပြောကြားခဲ့ပါတယ်။ရုရှားရဲ့လုံခြုံရေးကိုထိခိုက်စေနိုင်တဲ့သူတို့ရဲ့မူဝါဒတွေကိုကပ်ပြီးဆိုးကျိုးတွေအကြောင်းအမေရိကန်နဲ့နီတိုစီကိုပြပြတသားချက်ပြမှုတွေပြဖို့နေပါတယ်လို့ပြောကြားခဲ့ပါတယ်။ဝန်ထဲစရာကောင်းတာကနျူကလ িয়ার လက်နက်အရန်ကြီးနိုင်ငံတွေကြားတိုက်ရိုက်စီရင်ရထိတ်တန့်ရင်ဆိုင်မှုတွေနဲ့ပြည့်နှက်နေတဲ့အနောက်နိုင်ငံတွေရဲ့အပြစ်မူဝါဒကြောင့်နျူကလ িয়ার အန္တရာယ်အဆင့်ကတိတိတတ်တာမြင့်တက်လာခဲ့တယ်လို့သူကစက်တဲပြောကြားခဲ့ပါတယ်။အဲ့ဒီပြင်ရုရှားကလက်ရှိချင်းချောင်းမှုတွေနဲ့ဆက်ဆက်မှုကိုအကဲဖြတ်ဖို့သူ့ရဲ့ယူဝါဒတွေကိုလည်းပြန်လည်သုံးတက်နေတယ်လို့ဇာဂရိုဗာကမှတ်ချက်ပြုပါတယ်။ရုရှားမှာနျူကလ িয়ার တားဆီးမှုရဲ့ယုံကြည်စိတ်ချရတဲ့ထိရောက်မှုဟာတင့်လျော်တဲ့အဆင့်မှာရှိနေတာကြောင့်မလို့တန်တရားဖြစ်စရာမရှိပါဘူးလို့ဆိုပါတယ်။ Kremlin ပြောရေးဆိုခွင့်ရှိသူ Dmitry Peskov ကတော့ရုရှားနိုင်ငံကသူတို့လုံခြုံရေးကိုအာမခံဖို့လိုအပ်တဲ့လက်တော့ပြည်ရင်ခြေနှံအားလုံးကိုလှုပ်ဆောင်မှာဖြစ်တယ်လို့နိုင်ငံမှာသတင်းဝန်ဆောင်မှု RIA Novosti ကိုတင်းလာနေကတုံ့ပြန်ခဲ့ပါတယ်။အမေရိကန်နဲ့နီတိုတို့ကသူ့လုံခြုံရေးကိုထိခိုက်စေတဲ့ဘယ်လို့ရကုန်မဆိုလှုပ်ဆောင်ခြင်းမပြုဖို့ရုရှားကသတိပေးထားပြီးသားဖြစ်တယ်လို့ရုရှားနိုင်ငံသားရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူရဲ့စကားလည်းရှိမှပြောပြခဲ့ပြီးဖြစ်ပါတယ်။ပြီးတော့
ပိုလန်နိုင်ငံမှာနီတိုတပ်ဖွဲ့ကအမြဲတမ်းဖွင့်လှစ်မဲ့ယူကရိန်းစစ်ရုံတွေဟာရုရှားရဲ့စစ်ရေးပြစ်မှတ်တွေဖြစ်လာနိုင်တယ်လို့ရုရှားဒုတိယနိုင်ငံရေးဝန်ကြီးဆာဂျီဂရစ်ကောက25ရက်နေ့ကတည်းကပြောကြားခဲ့ပါတယ်။သတင်းတရမှာတော့ရုရှားကဘီလာရုစ်မှာဖြန့်ကျားထားတဲ့ညူလက်နက်ဓာစင်များစွာကိုပိုလန်နဲ့နီးတဲ့ဘက်စီကိုရွှေ့ထားပြီးတော့တိုက်ပွဲဝင်အသင့်အနေထားရှိနေပြီလို့ကြေညာလိုက်ကြောင်းလည်းတွေ့ရပါတယ်။ဒုတိယသတင်းတစ်ပုဒ်ကတော့အမေရိကန်နဲ့ပြည်ထောင်စုကနျူကလ িয়ার စွမ်းအင်သုံးလေးနဲ့တင်းမောတွေကိုဂရိမှာဖြန့်ချမယ်ဆိုတဲ့အခြေအနေပါ။အမေရိကန်နဲ့ပြည်သူတို့ကဂရိနိုင်ငံခရက်တီကျွန်းပေါ်မှာရှိတဲ့ရေတပ်အခြေစိုက်စခန်းမှာနျူကလ িয়ার စွမ်းအင်သုံးလေးနဲ့တင်းမောတွေကိုလာမယ့်ရက်အနည်းငယ်အတွင်းဖြန့်ချက်ချထားဖို့မျှော်လင့်ထားတယ်ဆိုပြီးတော့ဂရိမီဒီယာတွေကတောက်ကြနေကဖော်ပြခဲ့ပါတယ်။ပထမဆုံးစိုက်ကပ်မယ်အမေရိကန်လေးနဲ့တင်းမောဒွိုက်ဒီအိုက်ဆန်ဟောဝါကဧပြီလ28ရက်နေ့မှာရောက်ရှိလာမှာဖြစ်ပြီးတော့မေလ2ရက်ထိရှိနေမယ့်အမေရိကန်လေးနဲ့တင်မောဖြစ်ပါတယ်။ဒီချိန်ထဲမှာပဲပြင်သစ်လေးနဲ့တင်မောချားလ်စ်ဒီဂေါကလည်းရေဒက်စခန်းမှာစိုက်ကပ်မှာဖြစ်ပါတယ်။မေ2ရက်ကနေ9ရက်ထိရှိနေမှာဖြစ်တယ်လို့ Greek Community Party ရဲ့တရားဝင်သတင်းစာ Resource Pass ကဖော်ပြခဲ့ပါတယ်။ဒီစခန်းကမြေတဲ့ပြည်လမ်းမှာရှိတဲ့အကြီးဆုံးအမေရိကန်ရေတပ်အခြေစိုက်စခန်းဖြစ်တယ်လို့ဆိုပါတယ်။နောက်တစ်ပုဒ်ကတော့အများကြီးမှာစိတ်ဝင်စားကြတဲ့ application တစ်ခု TikTok ပါ American ကိုရောင်းရင်ရောင်းမရောင်းရင် TikTok ကိုပိတ်မယ်ဆိုတဲ့ American ဥပဒေကြမ်းပါ TikTok ကြောင့်ဖြစ်ပေါ်နိုင်တဲ့မျိုးသားလုံခြုံရေးစိုးရိမ်မှုတွေကိုကူကားပြီးတော့ Congress လွှတ်တော်ကနိုင်ငံအတွင်းတားမြစ်ဖို့ဥပဒေကိုအတည်ပြုခဲ့ပါတယ်လွှတ်တော်အမတ်တွေနဲ့လုံခြုံရေးကျွမ်းကျင်သူတွေကတရားစိုးရဟာ American အသုံးပြုသူ190နဲ့သက်ဆိုင်တဲ့အရေးကြီးအချက်လက်တွေကိုရယူဖို့ဒါမှမဟုတ်ဝါဒဖြန့်မှုအတွက် TikTok ကိုမီကိုအားထားနိုင်တဲ့အနေရှိရဆိုပြီးတော့လွှတ်တော်မတ်တီနဲ့လုံခြုံရေးကျွမ်းကျင်သူတွေကပြောကြားထားပါတယ်။ပြီးခဲ့တဲ့လတွေအတွင်းလူငယ်တွေအခြား TikTok ရေးမစားမှုပေါ်အမေရိကန်အစိုးရကသတိပေးခဲ့ပါသေးတယ်။ TikTok ကိုပိုင်တဲ့ Biden's Company ကတရုတ်အစိုးရဩဇာခံလို့အမေရိကန်ကဆွဆွဲပြီးဒါကို TikTok ဘက်ကထပ်ခါတလဲလဲပြေချထားခဲ့ပါတယ်။ Biden's ကရပ်ပေါင်း290ကိုလအတွင်း TikTok ကိုရောင်းချမယ်ဆိုလို့ရှိရင်အဲ့ဥပဒေအရ TikTok ကိုအမေရိကန်မှာဆက်ပြီးတော့လေပတ်သုံးဆွဲနိုင်မှာဖြစ်ပါတယ်။သူမိခင်ကုမ္ပဏီကိုရွေးချယ်ခွင့်နှစ်ခုပေးထားတဲ့ဥပဒေမူကြမ်းကိုကွန်ဂရက်လွှတ်တော်ကအတည်ပြုပြီးတော့သမ္မတဂျိုးဘိုင်ဒန်ကဗိုလ်ထုနေမှာဥပဒေဖြစ်လက်မှတ်ရေးထိုးခဲ့ပြီးဖြစ်တယ်လို့သိရပါတယ်။ TikTok ကိုပိတ်ပင်ခြင်းကတာလွန်ကောင်းမွန်သောမျှတမှုလိုအပ်တဲ့ထူးထူးခြားခြားခြေလှမ်းတစ်ခုဖြစ်လာနိုင်မယ်လို့ဝါရှင်တန်အခြေစိုက်ဒီမိုကရေစီနဲ့နည်းပညာဆိုင်ယာစင်တာကလက်ထောက်ညွှန်ကြားရေးမှူးဘက်ကဘရနမ်ကပြောကြားခဲ့ပါတယ်။ဒါပေမဲ့တရုတ်ပိုင်မိခင်ကုမ္ပဏီဒီTikTok ရဲ့မိခင်ကုမ္ပဏီဖြစ်တဲ့ Bytes ကတော့တရားရုံးမှာပြဋ္ဌာန်းချက်ကိုရင်ဆိုင်ပွဲရှိတာကြောင့်မလို့ TikTok တာမြင့်ချက်အမှန်တကယ်အသက်ဝင်မှုကတော့နှစ်နှစ်ချီကြာနိုင်တယ်လို့ဆိုပါတယ်။ဥပဒေအရ Bytes ကဥပဒေကြောင့်တရားဝင်လက်မှတ်ရေးထိုးပြီးတာနဲ့ TikTok အတွက် American ဝယ်သူတူကိုရှာဖွေဖို့အချိန်ကိုးလာရမှာဖြစ်ပါတယ်။ပြီးတော့လို့ရှိရင်သမ္မတကဒီလိုမျိုးရောင်းဝယ်လုပ်နေတဲ့ကာလဖြစ်တယ်ဆိုလို့ရှိရင်နောက်ထပ်ရပ်ပေါင်း90တန်းတိုးပေးနိုင်ပါသေးတယ်။ဆိုလိုတာက TikTok ကိုပိတ်ပစ်နိုင်မှုအတွက်အနည်းဆုံးနောက်တစ်နှစ်ကြုံမှတာဖြစ်လာနိုင်မယ်လို့ဆိုလိုခြင်းဖြစ်ပါတယ်။နံပါတ်ကြီး TikTok software ကတရုတ်ကွန်မြူနတီပါတီကိုသတင်းချက်လက်တွေတိုက်ရိုက်ပေးပို့နေတဲ့ application တွေကတခုဖြစ်တယ်လို့ American နိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးဌာနဝန်ကြီး Mr. Pompeo က2020 August လအစောပိုင်းနှုန်းကလည်းပြောကြားခဲ့ပါသေးတယ်။အဲ့ဒီတုန်းကလည်း American မှာ TikTok ကိုလစဉ်လူသန်း80လောက်အသုံးပြုနေတဲ့အခြေအနေရှိနေတာဖြစ်ပါတယ်။ဒီပြည်နယ်ပတ်သက်လို့ဒီ app ကိုအသုံးပြုနေကြတဲ့ American က TikTok ဖန်တီးသူတွေကသူတို့ရဲ့အတန်ကိုကြားနိုင်ဖို့စ조사နေကြပါတယ်။အင်္ဂါနေ့အစောပိုင်းကအချို့ကဥပဒေကြမ်းကိုဆန့်ကျင်ပြောဆိုဖို့ကပီတယ်အဆောင်အုံရှိမှစုယုံခဲ့ကြပြီးတော့ကျွန်တော်တို့က TikTok သုံးဆွဲသူ American သန်း190တဲ့ကတယောက်ပါဝင်ဖြစ်တယ်လို့ရေးထားတဲ့ site တွေကိုကင်ဆောင်ထားကြပါတယ်။ TikTok platform ပေါ်မှာ follower 3,400 ကျော်ရှိပြီးတော့ TikTok အကြောင်းအရာဖန်တီးသူတူဖြစ်တဲ့Daphne ကတော့တင်းလာနေညာက DC area မှာရှိတဲ့ဒေသိတ်တွေကနေ American နိုင်ငံတွင် TikTok အကြောင်းအရာဖန်တီးသူတွေကိုစုစည်းခဲ့ကြတယ်လို့ဆိုပါတယ်။အချို့က Nevada နဲ့California တို့ကနေလာကြသူတွေရှိတယ်လို့အချို့ကလည်း South Carolina ကနေတညတာကားနဲ့မောင်းနှင်လာတာလိုမျိုး New York ကနေပြီးတော့ bus ကစီးပြီးလာကြတာမျိုးတွေလည်းရှိခဲ့ကြတယ်လို့ဆိုပါတယ်။ကျွန်တော်တို့ TikTok မှာ data တွေမလုံခြုံဘူးဆိုလို့ရှိရင်ဘာလို့သမရက TikTok ပေါ်မှာရှိနေတာလဲလို့မေးမယ်ဆိုတဲ့စကားလဲပြောခဲ့ပါတယ်။ American သမရက TikTok ရဲ့အနာဂတ်မရေရာပေမဲ့သူ့ရဲ့မဲဆွယ်စီယုံကြီးအတွက် TikTok ကိုအသုံးပြုမယ်လို့ပြောခဲ့တာရှိပါတယ်။ TikTok ရဲ့ပေမကွန်ပဏီကတော့ပြန်ရောက်မဲ့အစီအစဉ်မရှိဘူးလို့ social media တွေမှာဖော်ပြခဲ့ပါတယ်။ဟုတ်ကဲ့နောက်ထပ်သတင်းတစ်ခုကတော့ Moscow မြို့က Krokus မြို့ရောခန်းမှာတိုက်ခိုက်မှုတန်တရားတကယ်ထပ်မံဖမ်းဆီးတဲ့အကြောင်းဖြစ်ပါတယ်။မော်စကိုမြို့ခရိုကက်စ်မြို့ရောခမ်းမကိရပြောပြပွဲမှာဂျမတ်တိုက်ခိုက်ခံရမှုမှာနောက်ထပ်တန်တရားရှိသူကိုဖမ်းဆီးထားတယ်လို့ရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူတူးက Tax သတင်းဌာနကိုပြောကြားခဲ့ပါတယ်။က
ခရိုကက်စ်အကြမ်းဖက်တိုက်ခိုက်မှုမှာဖြစ်နိုင်ခြေရှိတဲ့နောက်ထပ်တနင်္လာရှိသူတူကိုဖမ်းဆီးထားပါတယ်။စုံစမ်းစစ်ဆေးသူတွေကအကြမ်းဖက်တိုက်ခိုက်မှုမှာသူ့ရဲ့အခန်းကဏ္ဍကိုစစ်ဆေးနေပါတယ်လို့ပြောကြခဲ့ပါတယ်။တာဂျစ်အမျိုးသားတူဖြစ်တဲ့ကာဘွန်နော့ဖ်ကိုရဲကဖမ်းထားတယ်လို့ RBC မီဒီယာကအစောပိုင်းမှာအစီရင်ခံတင်ပြခဲ့ပါတယ်။ပြစ်မှုကျူးလွန်သူ၄ဦးပါဝင်တနင်္လာရှိသူ၁၁ဦးကိုဖမ်းဆီးထားပြီးဖြစ်ပါတယ်။ခရိုကက်စ်စီတီဟောင်းဖျော်ဖြေပွဲကျင်းပရာမော်စကိုမြို့နယ်မှာအတွင်း match 22ရက်နေ့ညနေကဒီအကြမ်းဖက်မှုဖြစ်ပွားခဲ့တာဖြစ်ပါတယ်။နောက်ဆုံးရရှိခဲ့တဲ့အချက်လက်တွေအရတော့ဂျာမန်တိုက်ခိုက်မှုမှာ144ဦးတေဆုံးခဲ့ပြီးတော့952ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့သိရပါတယ်။တိုက်ခိုက်မှုကိုကျူးလွန်ခဲ့သူတွေနဲ့ယူကရိန်းမျိုးသားရေးဝါဒီတွေကြားကဆက်ဆက်မှုကိုခြေရခံမိခဲ့တယ်လို့ရုရှားစုံစမ်းကော်မတီဘက်ကတော့လက်လုံးပြောကြားထားပါတယ်။ဒါနဲ့ဆက်ဆက်တဲ့သတင်းလို့ပဲပြောရမယ်ထင်ပါတယ်။တာဂျီကစ္စတန်နိုင်ငံသားတွေရုရှားကိုမသွားဘူးသူတို့ရဲ့နိုင်ငံရေးဝန်ကြီးဌာနကအကြံပြုထားပါတယ်။တာဂျီကစ္စတန်နိုင်ငံရေးဝန်ကြီးဌာနကနိုင်ငံသူနိုင်ငံသားတွေအနေနဲ့အရေးပေါ်အခြေအနေအရေးပေါ်လိုအပ်ချက်တွေမရှိဘဲနဲ့ရုရှားနိုင်ငံကိုသွားရောက်ခြင်းပြုဖို့အကြံပေးထားတယ်လို့စနေနေ့ကပြောကြားခဲ့ပါတယ်။မော်စကိုမြို့အစုံမှာရှိတဲ့ကာဝဲရုံကိုတနက်နေ့ပြစ်ခတ်တိုက်ခိုက်မှုအပြီးမှာတာဂျီကစ္စတန်ကမြို့သားအများပြားကိုရုရှားကဖမ်းဆီးထားတယ်လို့ဆိုပါတယ်။ဒီသတင်းတစ်ပုဒ်ကတော့ရုရှားရဲ့စစ်ဘက်ထုတ်လုပ်မှုအရှိန်အဟုန်တိုးမြင့်ဖို့အတွက်တရုတ်ကူညီနေတယ်လို့အမေရိကန်ကပြောဆိုတဲ့သတင်းမှာဆိုဗီယက်ခေတ်နောက်ပိုင်းရုရှားကအကြီးမားဆုံးစစ်ရင်အားချက်ထွင်မှုလှုပ်ဆောင်နေခြင်းကိုတရုတ်ကကူညီပေးနေတယ်လို့အမေရိကန်တောင်းရှိသူတွေကဧပြီ12ရက်မှာပြောကြားခဲ့ပါတယ်။အမေရိကန်ထောက်လိုင်းတွေ့ရှိချက်တွေအရ drone ပူးတွဲထုတ်လုပ်ခြင်းအာဂါဒအခြေပြုစွမ်းရည်နဲ့ပယ်ထိန်တုံးကြီးထုတ်လုပ်ရမှာလို့ရေးပါတဲ့ဆက်ရင်းနှီးအစိတ်ပိုင်းနဲ့တင်ပို့မှုအပါဝင်နယ်ပယ်အသီးသီးမှာတရုတ်ကကူညီနေပြီးတော့2023စတုတ္ထ3လပတ်မှာရုရှားကတင်သွင်းခဲ့တဲ့ပယ်ထိန်တုံးကြီးထုတ်လုပ်ဖို့အသုံးပြုပဲရှိတဲ့ဒေါ်လာတန်900တန်ကြီးရှိတဲ့ဆက်ရန်ရဲ့အစိတ်ပိုင်းတွေက80ရာခိုင်နှုန်းကျော်ကိုတရုတ်ကပေးပို့ခဲ့တာဖြစ်တယ်လို့ဆိုပါတယ်။ယူကရိန်းကိုရုရှားကဆက်ဆင်နွယ်ပြီးနောက်ပိုင်းအကြီးကျယ်ခက်ကြုံခဲ့တဲ့ရုရှားရဲ့စစ်လက်နက်ပစ္စည်းထုတ်လုပ်ရေးအားသစ်ပြန်လောင်းနိုင်မှုအတွက်တရုတ်ကအခရာကျတယ်ဆိုပြီးအမေရိကန်အစိုးရရဲ့အမည်မဖော်တဲ့အစိတ်မြင့်တောင်းရှိသူတွေကသတင်းတောက်ကိုပြောခဲ့တယ်လို့ဆိုပါတယ်။ဒုံးကျည်တွေတင်ကားတွေနဲ့လေးရင်းတီဆောက်ရမှာအသုံးပြုတဲ့ micro electronic ပစ္စည်းတွေကိုလည်းပြီးခဲ့တဲ့နှစ်ကရုရှားတင်သွင်းမှုအစုစုရဲ့90ရာခိုင်နှုန်းဟာတရုတ်ထံမှဖြစ်တယ်လို့ဆိုပါတယ်ဒါကတော့စိတ်ဝင်စားစရာသတင်းတစ်ခုပါပဲအမေရိကန်နိုင်ငံသားဝင်ကြီးနဲ့တရုတ်နိုင်ငံသားဝင်ကြီးတို့တွေ့ဆုံခိုင်မှာတရုတ်ရဲ့တောင်းဆိုတိုက်တွန်းမှုတွေပါအမေရိကန်နိုင်ငံသားဝင်ကြီးအန်တိုနီဘလင်ကန်နဲ့တရုတ်နိုင်ငံသားဝင်ကြီးဝန်ယီတို့ကဧပြီ26ရက်နေ့ကမြို့တော်ပေကျင်းမှာတွေ့ဆုံဆွေးနွေးခဲ့ပါတယ်အဲ့လိုဆွေးနွေးတဲ့နေရာမှာအမေရိကန်ပြည်ထောင်စုအနေနဲ့အာရှပစိဖိတ်ဒေသမှာတရုတ်နဲ့ပူးပေါင်းဆောင်ရွက်တင်ကြောင်းအာရှပစိဖိတ်ဒေသဟာအင်အားကြီးနိုင်ငံတွေရဲ့အင်အားပြိုင်ဆိုင်ရာဒေသတစ်ခုမဖြစ်တင်ကြောင်းတရုတ်နိုင်ငံရဲ့ဝန်ကြီးဌာနဝန်ကြီးကပြောကြားခဲ့တယ်လို့သိရပါတယ်အမေရိကန်အစိုးရအနေနဲ့ဒေသတွေမှာရှိတဲ့နိုင်ငံတွေကိုသူ့ဘက်ကိုယ့်ဘက်ပါလာစေဖို့ဖိအားပေးခြင်းကနေရှောင်ရှားပြီးမြေပြင်အခြေပြုတာလက်ပစ်ဒုံးကျည်တွေကိုဒေသတွင်းဖြန့်ကျက်တာကိုလည်းရပ်ဆိုင်ဖို့တရုတ်ကတိုက်တွန်းခဲ့ပါတယ်တရုတ်နိုင်ငံရဲ့မဟာဗျူဟာမြောက်အကျိုးစီးပွားကိုရော့ပါစေဖို့လှုပ်ဆောင်ခြင်းကိုရက်တန့်ပြဖို့လဲဝန်ကြီးဘက်ကဆက်လက်တောင်းဆိုခဲ့တယ်လို့သိရပါတယ်။ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ရုရှားရဲ့ KH-69 cruise တုံးကြီးမျိုးဆက်တဲ့ပေါ်နေတာလားဆိုတဲ့ကိစ္စပါ။ယူကရိန်းမှာရှိတဲ့ Kiev of Black ပြည်နယ်ကဆွဲရင်အများဆုံးထုတ်လွှတ်ပေးနေတဲ့ Trampy Skydiving စက်ရုံကိုဧပြီ17ရက်နေ့ကရုရှားက KH-69 cruise တုံးကြီးနဲ့တိုက်ခိုက်ခဲ့တဲ့နေရာမှာအဲ့ဒုံးကြီးက KH-47M2 hypersonic ဒုံးကြီးတဲ့ပုံဖြတ်အပြင်းနေတယ်လို့ Defense Instruct ကရေးသားဖော်ပြထားပါတယ်။အဲ့ဒုံးကြီးဒီကို KH-69 ဒုံးကြီးတို့ငကိုခမန်းတွက်ချက်အကွာအဝေးဖြစ်တဲ့ကီလိုမီတာ300ထက်ကျော်လွန်ပြီးတော့ကီလိုမီတာ400အကွာအဝေးကနေပစ်ခတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။DSMAC Rio တံပြန်တိုက်ဖြတ်ကာကွယ်စနစ်ဂျူရူလက်ညှိုးစနစ်နဲ့အင်နာရှယ်လက်ညှိုးစနစ်တို့အပါအဝင်ခစ်မီလက်ညှိုးစနစ်တွေကြောင့် KH-69 ဒုံးကြီးဟာမူလချညာထားတဲ့ကီလိုမီတာ190ထက်ပုံမပြန်တန်းနိုင်တာကိုတွေ့နေရပါတယ်။ KH-69 ရဲ့ဒုံးကြီးထိပ်ပူဟာခမန်းကီလိုဂရမ်310ပေါင်ကြီးအလေးချိန်ရှိပြီးတော့သူ့အထူးကြဆုံးစွမ်းရည်ကတော့ KH-101 ဒုံးကြီးတီထက်ပိုနှိမ့်တဲ့အမြင့်ပြီးမီတာ20လောက်ကနေပြန်တန်းနိုင်စွမ်းရှိတာဖြစ်တယ်လို့သိရပါတယ်။KH-69 ဒုံးကြီးက subsonic နှုန်းနဲ့သာပြန်တန်းနိုင်ပြီးတော့ KH-47M2 ဒုံးကြီးထက်တင်းငယ်တဲ့ထိပ်ဘူးကိုသာတပ်ဆင်ထားနိုင်ပေမဲ့လို့ Trampy Skydiving စက်ကိုတိုက်ခိုက်တဲ့နေရာမှာတော့ဖြတ်အားပြင်းထန်ပြီးဖြတ်စီးနိုင်မှုကပိုမိုနေခဲ့တယ်လို့ဆိုပါတယ် SU-34 နဲ့ SU-35 jet တိုက်လေတွေမှာအသုံးပြုဖို့ဒီဇိုင်းရေးဆွဲထုတ်လုပ်ထားတဲ့ Russia တို့ subsonic cruise ဒုံးကြီးဖြစ်တဲ့ KH-69 ကို2023မှာချူချာအသုံးပြုခဲ့ပြီမဲ့လို့2024ဖေဖော်ဝါရီလမှာတော့ပထမအဦးဆုံးပြန်လည်အသုံးပြုတာတွေ့ရတယ်လို့သတင်းတွေထွက်ပေါ်ခဲ့ပါတယ်။
ဟုတ်ကဲ့ဒီနေ့နောက်ဆုံးသတင်းအနေနဲ့ကတော့အမေရိကန်ကသူ့ရဲ့နာမည်ကျော် F-16 ဂျက်တိုက်လေယာဉ်ကို AI နည်းပညာနဲ့မောင်းနှင်မယ်ဆိုတဲ့ကိစ္စပါ။မကြာသေးခင်ကတက်ဆင်ထားတဲ့ F-16 ဂျက်တိုက်လေယာဉ်ကို AI နည်းပညာနဲ့ထိတ်ချုပ်မောင်းနှင်မှာကိုအမေရိကန်လီဒါအတွင်းမှာ Frank Kendall လိုက်ပါစီးနေမဲ့သတင်းပေါ်ထွက်လာပါတယ်။လေထဲမှာ AI နည်းပညာကလေယာဉ်ကိုဘယ်လိုထိန်းချုပ်တယ်ဆိုတော့ကိုယ်တိုင်ခန်းစားကြည့်မြင်ခြင်းလို့ခီးတဲ့အဖြစ်လိုက်ဖို့ဆန္ဒပြုခဲ့တာဖြစ်တယ်လို့ကန်လေကအမေရိကန်ထက်လွှတ်တော်မှတ်တည်ရှိမှပြောကြားခဲ့ပါတယ်။ကန်တင်နဲ့သူလေ့ကျင့်ပြီးသားလေတရဲတူပါမှာဖြစ်ပေမဲ့ AI နည်းပညာအသုံးပြုထားတဲ့ F-16 ဂျက်တိုက်လေယာဉ်ဟာအလိုလျောက်ပြန်သန်းမှဖြစ်ပြီးဒါကိုသူတို့ကစောင့်ကြည့်ုံတသက်လိုက်ပါစီးနေမှဖြစ်တယ်လို့ဆိုပါတယ်။လေပြန်သန်းမှုအတွက်သူတို့ကျွန်တော်ကဘာမှလုပ်စရာမလိုဘူးလို့မျှော်လင့်ရပါတယ်လို့ကန်တင်ကပြောကြားခဲ့ပါတယ်။ဒီမျှော်လင့်ထားတဲ့ပြန်သန်းမှုကို2024နှောင်းပိုင်းမှာဆောင်ရွက်မယ်လို့ဆိုပါတယ်။ဒေါ်လာ6ဘီလီယံသုံးဆွဲမဲ့ပေါင်းစပ်တိုက်ပွဲလေးနဲ့စီမံချက် CCE ဟာလေတရနေမောင်းနေတဲ့ဂျက်တိုက်လေးနေနဲ့သူပူးရက်တောင်ထမ်းဆောင်မဲ့ AI နည်းပညာသုံး drone အစီအရင်တထောင်ဒီဇိုင်းရေးဆွဲထုတ်လုပ်ဖို့ရည်ရွယ်ထားတာဖြစ်တယ်လို့ဆိုပါတယ်တစ္ဆာရောခံတောင်ပန်လူသားလို့မြည်ပေးထားတဲ့အဲ့ဒီ AI နည်းပညာသုံးမောင်းသူမဲ့လေးနေဟာဘရီဂန်လေတဲ့ရဲ့ခက်မီဆုံးလေးနေကိုထောက်ကူပေးသွားမှာဖြစ်ပြီးတော့ကင်းထောက်တောင်ဝန်ဒါမှမဟုတ်ဆက်သွယ်ရေးဘူဂျက်တောင်တွေကိုထမ်းဆောင်ပေးသွားမှာဖြစ်တယ်လို့သိရပါတယ်AI နည်းပညာသုံး drone ဒီဇိုင်းရဲ့တန်ဖိုးဟာဒေါ်လာ10တန်းကနေတန်း30ကျားမှရှိတဲ့အတွက်သမျိုးကျဂျက်တိုက်လေယာဉ်တွေထက်ကုန်ကျစရိတ်အများပြားသက်သာတယ်လို့ဆိုပါတယ်။အဲဒီ drone တွေကလက်ရှိလေယာဉ်တွေထက်ပုံမခင့်မီပြီးအန္တရာယ်ရှိတဲ့တောင်းတွေကိုပုံမထမ်းဆောင်နိုင်စွမ်းရှိပါတယ်။ CCA စီမံချက်ကနေထွက်ပေါ်လာမဲ့ AI နည်းပညာသုံး drone တွေကို2028မတိုင်ခင်အသုံးပြုနိုင်အောင်စီမံထားတယ်လို့သိရပါတယ်။ဟုတ်ကဲ့ပါဗျကျွန်တော်တို့ရဲ့ဒီနေ့မျှဝေခြင်းကတော့ဒီမျှပဲဖြစ်ပါတယ်ဗျ။အခုလိုနားဆင်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်။